Sooner or later, the day I'll be back.
ลูกและชิดาจะนอนสู่ที่เยาว์มาคำยามาโอ้มาเนี่ยมาพิซามาใส่เลี้ยงเบชอราไปยิ่งตะกับยอราฉันเอายงเลี้ยงมาลาโซลันดันจีฮะลันดันจีฮะลันดันจีฮะพากองจีฮะลันดันฮะเฮ้ยเอาฮามาเล่าเนี่ยเสียคงเนี่ยตะมีเนี่ยอนุปัญญาวาสนาป่าเลยฮะอลุด้านเนี่ยเล่าเนี่ยอนุปัญญาวาสนาป่าหลุมาพี่เจ้าดีโอย่องขอล่ะฮะตัวตีลงนี่ตะกูสัตว์ท่าเลยตีลงสัตว์ท่าตูสัตว์ท่าได้ตีลงนี่โกก่านายเองเนี่ยสิงคโปร์โป่ไปมาเลยฮะสิงคโปร์ตะลอกินซาหีเนี่ยปูนี่ล่ะเมเมเลยซาลอกินซาเนี่ยปูออกมาล่ะสิงคโปร์สิงคโปร์สิงคโปร์อะล่ะป่ไปมาสรุปတော့เมมาพี่ซาตะพั่วลงตะพั่วลงหมดเตี่ยวแท้ only one เตี่ยวแท้ป่ไปมาฮะအဲ့တော့ကျွန်တော်သွားမယ်ကျွန်တော်သွားမယ်ဟမ်မင်းသွားလို့မရအဲ့ဒီကောက်ထတ်တူကနိုင်မှာသွားမှာအတားရရင်သွားလို့ရလားအတားရရင်သွားမှာတို့ဘယ်လိုသွားမှာဝတ်မုံရွှေကြီးနဲ့သွားမှာဟာဝတ်မုံရွှေကြီးနဲ့မစိုးဘူးဘယ်နဲ့ဘယ်လောက်ခီးသွားမှာဝတ်မုံရွှေကြီးနဲ့တရားလုံးလာပြီဝတ်မုံရွှေကြီးတရားလုံးလာပြီအမေအကုန်ကသားမိတယ်သူမေမဝိုးပဲအဲ့ဒါပြောတာပေါ့အိမ်မနေပါဆိုလိုက်လာတော်ပြန်အယောက်မှတွေ့မယ်အမေကတော့နော်ချစ်တာလူပညာချစ်တာကျေးဇူးတင်ပါတယ်အမေတို့အမေအဲ့ဒါမှတ်တာဆန်ရှားတင်လို့ခေါ်တယ်။ဟေးရုပ်ရှင်မင်းသမီးကြီးလား။မဟုတ်ဘူးဆန်ရှားတော့မသေးပဲတင်ကြခဲ့လို့ဆန်ရှားတင်။ဟေးတခြားလုံးလည်းပြန်တော့။အမေဆက်ပြန်နေတက်ပေါ်ဆန်မ။တင်းနေ3 4 5 5ဆိုတော့နောက်ပြန်5တလုံးကောင်းနေ။မင်းနဲ့ကိုနေအခုမှတွေ့တာ။တီးရဲစိတ်ကစားတဲ့ရွယ်။ဟေး။အော်အမေကအတိတ်စိမ့်ပေးတာ။ဘာနဲ့လဲ။မင်းရောအမေကတစ်တုံညာတဲ့။မနေ့ပြန်ကောင်းဖြစ်မယ်တန်ကောင်းလို့။ပါပဲပြောပြောအမှုပညာကိုချစ်တာဟုတ်တယ်သားသမီးတွေကိုတခြားလုံးလာကြွေးတယ်ဟုတ်တယ်နော်အဲ့တော့အဲ့မေလိုပဲငါတို့သွားမယ်ခီးရစင်ကာပူသွားမှာအော်စင်ကာပူဝိမုံချွေကြီးနဲ့သွားမှာဟာအဲ့ဒါဆိုပနေရပနေရတော့ကြာပါလေစိတ်ဝင်စားတယ်2မိနစ်အိတ်30စက္ကန့်ခီးငါတို့ကစာကလေးတွေမဟုတ်ဘူးကွာမဟုတ်2ညရဲ့300ခီးသွား2ညရဲ့300ခီးအဲ့လောက်တော့လောက်ပါတူရင်တူမတူရင်တော့မသွားအောင်ကြောက်တော့ဒါပဲပေးတဲ့အနေများမပူတည်တယ်နော်ပေးတဲ့လက်ခုပ်တန်နဲ့ခွဲမှာလက်ခုပ်တန်လက်ခုပ်တီးမှာတီးတဲ့လူအများဆုံးပို့ပေးမှာဟုတ်ပြီလက်ခုပ်တီးလုံးလေးကိုလက်ခုပ်တီးတဲ့လူအသက်တရာကျော်နေရပါတယ်လက်ခုပ်မတီးရလူကတော့ကြားမရဘူးဆိုင်မင်းကအမှုပညာမျိုးတွေပါရှိသေးလားဟာရှိတာပေါ့တကယ်မျိုးရှိတယ်ကြောက်သမအောင်မင်းသားကမှတကယ်ကျွမ်းတာကြောက်သမအောင်ကျွန်တော်မိုးပြင်းနေမှာနာမည်ကြီးတဲ့အုံးမွတ်စိန်အုံးလက်စိန်အုံးညွန့်စိန်တို့ရဲ့ညီရင်ဟာဘယ်သူလုံးအုံးတပြည့်စီလေကောင်းကောင်းပြောပါအလားပါလားမောင်လေးမနာမကြီးတဲ့ပလင်းစိန်ဖန်ခွက်စိန်အမီးစိန်တို့ရဲ့တပည့်ဟာဘယ်သူလို့အမ်ပါစိန်ကောင်းကောင်းပြောပါအေယဝီတိုင်းမှာနာမကြီးတဲ့မီချောင်းစိန်တို့လပိုင်စိန်တို့ရဲ့ညီငယ်တို့ဘယ်သူလို့စုံငမန်းဆိုတာတကယ်ကပါတကယ်ကပါနော်တကယ်ကဟိုပြေးတဲ့နမည်ညှိလိုက်ညှိလို့လက်ခုပ်တံများတဲ့လူကိုစင်ကူပို့ပါမင်းသားကလားဆိုတာမလွယ်ဘူးခြီချိုးလက်ချိုးရေးကြည့်တယ်နော်ဒါဆိုခြီချိုးဒါဆိုလက်ချိုးဒါဆိုဇကြောဆွဲဒါဆိုအပူထုတ်အကမလွယ်ဘူးမဆက်တဲ့တစ်ခါတော့သွားတယ်နော်ကိုမလိုက်ဖို့ပြီဟုတ်ပြီအဲ့တော့ကပိုရဲတစ်ခါတော့ပြရသွားသားကြီးပေးတဲ့သဘောကျရင်လက်ခုပ်လေးတီးပြီးအားပေးပါသဘောကျရင်如果你要爱我你就轻轻挂挂挂如果你要爱我就轻挂了电话来找我等着我到那里我说你爱我挂挂巴拉噜噜嘟嘀咚咚嘀铃哒啦噜嘀哒嘟嘀哒噜嘀哩噜咚嘀咚咚嘀噜
တခါတည်းလည်းပြန်တော့မူအောင်မယ်ဒီမှာလည်းမရပါဘူးရတော့မင်းအဲ့လောက်နဲ့တက်မလာနဲ့မရဘူးတောင်းသာတော့တော့မင်းမလက်ကြီးအရှိကြီးပဲဂျိုင်းမွေးတွေကလည်းအများကြီးပဲဆမင်းသားလည်းလက်မိကမှာစိန်လန်းနာမည်ကြတာနဲ့အံ့ဩသွားမယ်အင်းနော်ဘသူနွမ်းပါပြောရင်ပြတဲ့လုံရင်ရှင်းတယ်ပြောပြလုံရှင်းကိုကမင်းစိမ့်လန်းဆိုတော့ကျွန်တော်ပဲဟာမိုက်တယ်ကွာဘယ်ဒီကားလောက်ကားဘူးလေဟိုကားတော့မမေးပါအော်ဘာဖြစ်တာတော့ဆုံးမနေတော့မင်းတော့ဟိုနားမှာမိုးပြတဲ့ဦးနားမှာခွင်းနှစ်ကောင်အဲ့နေတော့မောင်းသွားမင်းအစင်အဲ့ဒါပဲဟုတ်တယ်ဒီမင်းအကမှာရတယ်ဒီကောင်တကယ်လားတကယ်ကမှာလားမျိုးရိုးရှိမျိုးဘာမျိုးရိုးလဲပြောသမအောင်မပြောတော့ဘူးအလုံးနဲ့တက်တဲ့ပြလုံးနဲ့တက်တဲ့ပြမှာပြေးတက်နဲ့နည်းနည်းကြည့်လိုက်လက်ခုတ်တံများမှာပို့ပါတော့အာဘုရားတမင်းကြီးဆက်လာပြေးတဲ့လို့လားလုံးလိုက်ဟောလက်မပါလို့လားဟဟလားလက်မပါရင်ဒီလိုတီးပြီးရင်ဒီသင်းစုပြီးတော့ပြီးတော့ပဲလီပြီးတော့ဆွဲမယ်ဟုတ်ပြီဟုတ်သားဆွဲမယ်အာဒါမှမေးတာချက်တော့မေးတာလက如果你要爱我，你就亲亲我。哇哇！如果你要爱我，那个来递回来吧，那个来递回来吧。按着我，按着我的妹妹，我说你爱我。哇哇！哒啦噜噜嘟滴咚咚滴铃，哒啦噜滴哒嘟滴哒噜嘞嘞嘞噜咚叮咚当滴噜。shuffling. မရပါဘူးမင်းတို့ငါနောက်ကကြည့်နေမင်းတို့နှစ်ယောက်ကအကောက်ဘာဟုနဲ့တတ်လို့မရှိဘူးဘဟုတုတာအကမှယုံလေးကနှစ်ပတ်ဟုတ်ဝါဝဲအရှိကကြော်ကြတာဟုံးကနေနေတယ်နော်အကောက်ကိုယုံလေးကရိုးရိုးအကနဲ့ဆူရတာမဟုတ်ဒီအကနဲ့ဆူရဘယ်အကဒီကကွာအဲ့ဒါဘာအကတော့တမန်တော်ဥသိမ့်စိတ်တမင်းစားဝိုင်းမှာကြက်သားဘပျောက်လို့လိုက်ရှာငါကမှာပေါ့ငါကမှာတရားကြည့်တာအကောက်ကိုမင်းတို့တရားကြည့်တာငါကပြမတရားကြည့်ကြယ်ယုံလေးကိုသဘောကျတယ်နောက်ခုလေးတီးပြအပေးပါလာပြီဆရာနောက်တစ်ခါမေတ္တာအလားမင်းသားတွေကကြာပါလား如果你要爱我你就亲亲我哇哇如果你要爱我就亲完了就完了的我当着我的面对我说你爱我哇哇哒啦噜噜嘟滴咚咚滴铃哒啦噜滴哒嘟滴哒噜嘞嘞嘞噜咚叮咚当滴噜Shuffling.
ပါပြီ။ရှုံလေး။အဲ့ဒါမှရှုံလေး။ဟာ ရတော့ဦးနာသမီးအမာထားတဲ့ရုံလေးတဲ့တနတ်တန်ကြရင်ထွက်ပြေးတဲ့မင်းစောက်တီးတော့တနတ်တွေလက်ပြပုံတွေဆုံးနေတာမရပါဘူးမင်းတို့မကတ်တတ်ပါဘူးတကယ်ကတ်တတ်တာကမြမပြည်စားဖွဲ့ထဲမှာရုပ်ရှင်နဲ့ဗီဒီယိုတိရုပ်ဆောင်ဟာတမင်းသားလန်ဒန်အဲလန်ဒန်လန်ဒန်ရှက်လို့ဆိုပြီးဖီးကိုအုပ်တာညနာညနာလန်ဒန်လန်ဒန်ညနာအုပ်ထားတာဝယ်ဖင်ဤတယ်ဒီဟာတွေပဲရိုက်ကျိုးအောင်လို့ရှိရောက်ရလိုက်ဒီလန်ဒန်အကမှာဖားတယ်မာသပထမဓာတ်စာပန်90စင်ပတ္တရာ30ကြပြောက်သွားလို့ငါပြေးပါမယ်ကွာပန္နနာเจ้าမှာ3နှစ်3ခုပညာသင်လာတာတပြတ်တည်းလင်းလာတာအဲ့လိုပြောလို့အထင်သေးလားမသေးပါဘူးပန္နနာเจ้าတက်ခဲ့တာရှေ့ဘောက်ကတက်တယ်ဘာလို့လုတ်ခဲ့တာနောက်ဘောက်ကပြန်ဆင်းတာပညာသင်တာလည်းမဟုတ်ဘူးမရင်ဘူးလားဘလို့လုပ်ပါလဲကြည့်လိုက်နော်ကြည့်မယ်မပြန်ကားတက်ဘူးကားတက်တယ်ကားတက်လားဒီမကျန်လက်နောက်ကိုကြည့်လိုက်စမ်းကြည့်လိုက်ပြီပညာတွေကိုမမင်းနဲ့ဘယ်ဘက်ဆန်းဆန်းညာဘက်ဆန်းဆန်းပညာတွေနိုင်ရောကြီးပဲဈိုင်းဝင်းများပြောမလားလို့ဘလို့ဘလို့အတိုင်းနဲ့ရင်နေမှမသိဘူးလှထားလိုက်ပါတမတ်ကောင်ကြီးရက်သွားမှာပေါ့ဘာဖြစ်လို့အဲ့တော့ကောက်နေတာလဲဟောစမ်းလားချုံချုံတိုက်တဲ့မေမေလားတခြားလုံးကျွေးတာဘယ်နဲ့ချုံချုံတက်တဲ့မေမေရပါလဲမသိပါဘူးငါနားထဲမှာချုံချုံတိုက်တဲ့အောင်မေလို့အဲ့ဒါကြောင့်မလို့အထင်းကြီးကလက်ပြတာမေမေရမကြောက်မေမေသားတို့ကသလုံးချန်တာဟုတ်လို့တခြားလုံးတခြားလုံးပြောတာလေကျန်တဲ့ကတော့ပြောငါပားရိုက်မှာပေါ့အဲ့ဒါမေကပါလားခလေးကတော့မလုံနဲ့နော်ခလေးကမေတော့မစုံနေဘူးတကယ်ကမလားကမယ်ကဲလန်ဒန်ကိုကားစီချင်တယ်ဆိုလက်ခုပ်တန်နေအားပေးလိုက်ပါလက်ကပါဟာအဲ့လောက်များလို့မကားတော့ဘူးဟောကမယ်ကပဲအဲ့တော့ဆရာကြီးတခေါက်တော့ဗျာလာပြီလမ်းနဲ့နောက်တစ်ပြည့်တော့ဖမ်းမင်းပြောတယ်လို့ပဲတမျိုးကြီးပဲ message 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 messageနာလိုက်လို့မရအောင်နိုင်ငံသားဘာဖြစ်လို့လဲမလမ်းမတင်ဖာကျိုးနေလို့အော်တော့ကပြည့်တက်တရားတဲ့ကိုလန်တန်ရဲ့ခုနက
ပြသွားတယ်ဗလာတွေမမြင်လိုက်ရလို့ပါတဲ့အခုမတော်ကြီးကိုလန်နဲ့ဗလာလေးပြပေးပါတဲ့အော်ဟိုးနောက်ကအကိုတွေကကိုလန်နိုင်ရဲ့ဒီလဘလေးကိုဗလာဗလာနင်းမနေလဘမလားဗလာလေးကိုမမြင်ရလို့တဲ့ပြန်ပြပေးပါပြန်ပေးတယ်ကြီးလန်နိုင်ရဲ့ဗလာပြစေခြင်းတဲ့ဆိုလက်ခုပ်တန်နေကြားခြင်းပါတယ်ကဲလန်နိုင်ဗလာပြပါဗလာပြပါတဲ့ဟုတ်တယ်ဟိုးနောက်ကအကိုတွေမမြင်ရလို့မမြင်ရလို့ဟိုးနောက်ကအကိုတွေမမြင်ရလို့哦ဖြစ်ဖြစ်လုံးဖြစ်ဖြစ်လုံးခုံလက်ကျိုးသွားအောင်မယ်ဗလာကြီးကနည်းနည်းတော့မဟုတ်ဘူးသင်စာပြားလေးနဲ့ကူးဒေါင်းလုတ်တွေဆွဲဒီအားမိကလေးတယောက်ကမြင်လိုက်တာနဲ့အာကိုခြင်းနဲ့ခန္ဓာကိုယ်ပေါ့ပြတွေ့တွေ့တွေ့ဟုတ်တယ်ဟိုးနောက်ကဟိုးနောက်ကဩခဏခဏလက်ညိုးထိုးနေအခုလေးမလာတွေ့ဖြတ်ခံအောင်မယ်လက်ညိုးကဟုတ်တယ်ဟိုအနောက်ကမမြင်ရတာဖုံဖုံဖုံမမိုဒီလေးပြည့်ပြီးမိုက်တယ်ကွာမျက်နှာလေးကပေလူဝဖင်လာပြီတိတိနေလာပြီလက်ခုပ်တီးပေးလိုက်ပါနန်းနန်းဗလာပြပြီကဲဒီရွာကိုကိုလေးမမတွေသေချာကြည့်တာပါအော်ဟုတ်ကဲ့အကိုဓာတ်ပုံရိုက်အော်ဖေဟုတ်ပြီဟုတ်ပြီဓာတ်ပုံတော့ရောက်ပြီနော်အကိုဓာတ်ပုံရိုက်တာအကိုလည်းသေချာမှတ်တာအကိုတွေအမတွေအားလုံးမှတ်တာဒုက္ခစတ္တိယဆိုတာဒီနားမှာကျင့်တာပါမရိုင်းလိုက်တော့ကွာတဏီကုံပျောက်လို့လိုက်ရှာနေဒေါသထွက်နေတာငါပျောက်နေတဲ့နိုင်လုံးကျဲသည်နှလုံးတီရောက်ကာယဗလာမောင်ကြီးရနော်အေးလေသူဝိတ်ကသူဝိတ်ကမြားလို့နဲ့တူတယ်ကာယဗလာမောင်ထူးဆန်းတယ်ကြာဘဲအပေါင်ဘဲအခြေသလုံးများမသိအောင်ဟာမိုက်တယ်ကွာအပေါင်သုံးလုံးနဲ့ပေါင်နှလုံးတစ်လုံးနဲ့ဦးမင်းနှခါရည်မိတာအေးအေးတူတူပါလေကျွန်တော်ခုချင်းဆက်ပြီးဘိုးလေးဝတ်တာတရင်မြောက်ကိုကျင်ညာပါတော့မယ်ကျွန်တော်တို့ချင်းပြင်းတဲ့တောင်တန်းဒေသမှာတစ်တော်များပြုံးတိလျက်ရှိပြီးနိုင်ငံသားတို့ရောင်းချလိုက်ပါတယ်တခိုင်းတိုင်းလင်းတိုင်းတာကြဖို့ကံရဲ့ရွာရဲ့နီးတဝိုက်မှာတော့မျိုးသမီးများသွားတဲ့အိမ်သာကျွင်းတွင်တည်ရှိပါတယ်။အာဒါကြီးကအိမ်သာကျွင်းကြီးရဲ့ရောမကွေတိုင်းသခိုင်းတိုင်းဒီလားပင်တော်မှာနိုင်များထားလျက်ရှိပြီးမုတ်တမကျေးဇူးပါတယ်။မြမပြည်စတားကမွေးထုတ်ခါလာပြီလားလို့မေးကြတာအစင်ရင်ကဆောင်းတာအကိုဆရာတို့ရဲ့ပြုတ်ကညာမြမပြည်တကားဖွေကခေါ်နေလောက်ွာကလေးတွေကြည့်ဒီလိုတစ်ခေါက်လာပါဦးမယ်တကယ်လိုက်ဖက်တဲ့ဇုံတွဲပါသေချာကြည့်ပါသေချာတွဲတာအဝေးကလမ်းကြည့်လိုက်ပါအဖေလူမမာကြီးကိုသမီးကဆေးရုံလိုက်ပို့တော်မှာပါသမီးတကယ်ဖြစ်လို့ဒီလားဟိုသင်းလေးသွားသိရတယ်လိုက်ရင်ငွေသောနေဦးညများမှာကွေးမန်ကြီးနဲ့မဖဲဝါနေ့ကိုစားမယ်ဟဲ့ကသေချာပြောပါအဝါကြီးကသေချာပြောပါကောင်မလေးနဲ့ဒီဘိုးသေးနဲ့တကယ်လိုက်တာဟာဟာဒီကောင်လေးကိုသုံးသူလက်သေးကြီးကတွေ့လိုက်ဖြေလိုက်အဲသူတို့မြင်လိုက်တော့ငါဟိုသချင်းတော်သွားတတိယဘယ်သချင်းဘာလဲကွာဟိုဘာလဲကြိတ်နေညာနေဟန်ကွာပညာဟာအေးပညာဟန်ဆိုတာဒီခင်မင်းတို့နည်းနည်းလေးနောက်ဆုတ်ပြီးတော့လက်သွဲပြီးတော့ရှေးလေးကိုပြုံးပြုံးလေးနဲ့တူးလာဘာလဲသချင်းလေးအစသုံးမယ်နော်ငွားကောင်ကြောင်သူသွားတယ်သောက်ယူသားဘာပြန်လာပြီဟာပကျပကျတော့တူတာပဲကွာပါလေယူမတော်ရုံတော်ရုံတူခဲ့တယ်နော်အဲ့ဒီတို့ကကိုလူကစတာနော်စိတ်မရှိနဲ့စိတ်ရှိဖုံးဆက်လိုက်နော်အေးပါလေပါလေရောဘာတော့စိတ်ရှိမယ်သူဖုံးဆက်ရအောင်အဲ့စိတ်ရှိတာလေဇာပြန်နဲ့ဘုံရောတမီးလေးလို့တမီးလေးလို့တမီးလေးလို့အေးစိဘုဒ္ဓကရဘုဒ္ဓကရဘုဒ္ဓကရဘုဒ္ဓသာရာမြန်မာBye-bye.
suru ba jaw le ya kwe le le tu myama nang yin naw yi ma e cha tan ya ni da ba chou le ti la ba jaw ya lo ya pya ye na na oh tya ye na na tya da nga ye na na ta nga ro yi a ti la sa mo မလိုက်တာဗျာလူလိမ္မာသားရင်ပါတဲ့လူမိုက်သားတွေကြတော့မပွားတွေပခုံးပေါ်တင်လာတယ်တွေ့လားမင်းတို့အာငါလည်းပါလည်းပါတတောင်းစားတွေကလွတ်ပြစ်ခွတ်ဆောင်ကုတ်တွေပြန်ကောက်ဆန္ဒလာတွေလွတ်ပြစ်ခွတ်ဆောင်ကုတ်တွေပြန်ကောက်တယ်ဟာမင်းတို့ရောက်နေရပဲဟဲ့လူမလည်းမသိဘူးဟဲ့ကောဟာဟာလာမောခရရခရရအယောကြီးတွေပါလို့အယောင်ကြီးတူလို့ဘလူရလာလာမတူခေါင်းကလေးခုတ်မအောင်လို့တူတူမိသားလို့တော့မကြည့်ရတော့ညနာတော့ဘလူပြရတော့မသိဘူးဟဲ့လာညနာလည်းမပြရဘူးပြောကဲသမီးရေကဲသမီးရေရှင်ခဏလေးကွာဘာလေးဟိုအရေးကြီးတဲ့ကိစ္စအေးဘာကိစ္စကြားပြလိုက်မယ်နော်ပြီးတော့မှတခါတည်းပြောဆက်မယ်အေးအေးနော်သူလေတော့ဒီမှာကွာအရေးကြီးကိစ္စလေးရှိတယ်အေးအေးဟာဒါဆိုလို့ရှိရင်အရင်အရေးကြီးတယ်ဟုတ်တယ်ပေါ့ဥတန်းဆိုတဲ့တော်အေးစံမိသားစုဆရာခိုးဤတမီးများတန်ရင်သေးဘွားထုတ်လို့ရေးရွှေကြဘရုံမှာစေးတိုင်မှာမြမာပြည်စသားအဖွဲ့ဟုစုတော်ငွေ3သိန်းကျပ်ဟုတ်ကဲ့ဆရာခိုးဤတမီးများတန်ရင်သေးဘွားထုတ်လို့ရေးဆရာခိုးအနာလိမ့်သိရွှေကြဘရုံမှာစေးတိုင်တမီးများမိသားစုမှာစုတော်ငွေ2သိန်းကျပ်နှစ်ဦးပေါင်းဘောင်း5သိန်းကျပ်သူချင်းမြန်မာဖြစ်ပါတယ်မြန်မာပြည်စားသူချင်းမြန်မာဆရာခိုးဤတမီးမှတမီးများမှမြန်မာပြည်စားသူစုတော်ငွေချင်းမြန်မို့အတွက်လေးစားစားဖြစ်စင်မြန်မို့ကျွန်တော်စင်မြန်မို့ဖိတ်ခေါ်အပ်ပါတယ်ဟုတ်ကဲ့ဒါလူချင်းတို့ကမန်းခေါ်လိုက်တာမဟုတ်ပါဘူးအိမ်ရမှားထားလို့ပါအဲ့လိုအဲ့လိုပြောပြန်လို့လဲလန်နာပတ်စံမှတ်တယ်ဖြစ်နေပါမယ်လန်နာပတ်စံမှတ်ပါဘူးငွေမှတ်တာပါဟာအာရဏာလည်းဖြည်းဖြည်းတက်ပါပြုတ်ကြည်ပြုတ်ကြပါစေကမန်းကနန်းလာလာပါဖြည်းဖြည်းလာပါဖြည်းဖြည်းလာပါညာလေအေးစီတာပေးမရတော့လေရန်ကုန်ရောက်မမိုင်းကရေဝတိုင်တောင်းအားနာလိုက်တာမဆန်းရဲ့ဟဲ့ Okay Okay ကုလာဟုတ်ကဲ့ကုလာလက်ခံပေးပါလက်ခံပေးပါဟုတ်ကဲ့ Okay လက်ခုပ်တွေပြပေးပါပြပေးပါဒါကျွန်တော်တို့မြောက်စားတာပါကျေးဇူးတင်ပါတယ်ဒီချက်မကလူနိုင်တန်းနိုင်သာသနာပြုနိုင်တဲ့เนาะဆရာကိုကြီးသမီးများဖြစ်ကြပါစေ Okay ဟုတ်ကဲ့အော်ကျွန်တော်တို့မြောက်စားတော့ပါအမတ်တရားတပုတ်ရိုက်မယ်ရိုက်မယ်ဟဲ့ကျွန်တော်တို့မြောက်စားပြီးသွားရင်တော့ပူလန်တောင်မြေဖို့တတ်ပါတပုတ်ရိုက်မယ်လာလာလေးရိုက်တော့ကင်မရာကင်မရာဘာမှလဲရလိုက်ပြီးစတေဖမ်းလိုက်ရိုက်မယ်တင်းနေတော့ဟာဟာတိုင်းအောင်တိုင်းအောင်ဟာဒါကျွန်တော်တို့ရဲ့မဖုန်းလေးနဲ့မှတ်တမ်းတင်မယ်ဒီကကဲမမတန်းတင်ရောက်နေပါပြီမတန်းတင်မယ်မတန်းတင်ရိုက်ပါရိုက်ပါကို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 နိုင်ရပါအောင်ရိုက်နော်ညုံလေးညုံညုံလေးမျက်နှာမပိုင်နေပြီနိုင်ရပါအတိကဒီနိုင်ရနဲ့ကိုကလှုပ်စားရတာဟုတ်တယ်ပါလေလေးပြင်းမှုနိုင်နေပါတိုက်လို့ရှိရင်နိုင်ရကိုအာရုံစိတ်ညစ်တာဒါကျွန်တော်တို့ရဲ့ကျေးဇူးရှင်ဆိုလို့မမပါဘူးဟုတ်ကဲ့ဗျာကျွန်တော်တို့အတိကပံ့ပိုးထားတဲ့ဖက်ဖက်ကနေပြီးတော့အမြဲတမ်းကူညီပံ့ပိုးနေတဲ့ကျွန်တော်တို့ရဲ့ main sponsor တွေပါဟုတ်ကဲ့ဗျာကျွန်တော်တို့ကလည်းအမြဲတမ်းနော်ကျွန်တော်တို့ဆရာကိုတဲ့တမီးများအားကိုပါလေမင်းမင်းတို့လောက်ဆန်ကြည့်တာလောက်တော့ရပြီဟဲ့ကာဟမ်ဒီကြီးမအားလုံးပေါ့ဆယ်သိန်းနော်ဆယ်ရင်းမိတ်လေးဆယ်သိန်းကြပြောကျေးဇူးတင်ပါတယ်နော်ဆရာကိုကြီးဤတမီးများကိုစုတော်ငွေ5သိန်းဆိုတာကျွန်တော်တို့မြန်မာပြည်စတာအတွက်နည်းတယ်ဟဲ့ဟာများတယ်သဘောမထားပါဘူးသတွေးမြို့ချနေလို့ကွာဒါဆက်ပြောနော်ပတ်စပ်5သိန်းဆိုတာကျွန်တော်တို့မြန်မာပြည်စတာအတွက်က10သိန်းနဲ့လည်းမလဲနိုင်ပါဘူးဩတိတ်20နဲ့လည်းမလဲနိုင်ပါဘူးအေးပါအေးပါတိတ်30နဲ့လည်းမလဲနိုင်ဘူးမိတာလေးလဲနိုင်တယ်လို့ရှိရင်လာလဲပေးကြပါဗျာဟဲ့ဟောပါပါဟဲ့ဟာနေမင်းတို့ဆရာခိုးဤတမီးများစုတော်ငွေကြီးမြင့်ပြီဟုတ်တယ်ငါတို့ရဲ့ဆရာတော်ဖရာကြီးဥဝနာတာမိကအေး
မင်းတို့ဒါတဲ့အော်ငါသိငါသိအော်မင်းရလေကွာသိရတော့၅သိန်းလောက်ကတော့မင်းရလေကွာအသေးဖွဲ့ဦးအော်သိန်း50အာသိန်း50ဟုတ်ရောမင်းစကားတည်းထဲ့မပြောဘူးသိန်း500သိန်း500မဟုတ်ဘူး50လည်းမဟုတ်ဘူး500လည်းမဟုတ်ဘူး5သိန်းလည်းမဟုတ်ဘူးမင်းတို့ကောင်းကောင်းကပ်ရေကမကတော့ရှင်နှစ်ပန်ချင်းခံရမယ်တဲ့ကဲဒီကိုဟိုးတဲ့တော့ခဏခဏချင်းခံရတာကိုယုံလေးအဲ့ဒါဘူလေးလေအဲ့ဒါဘူလေးလေအဲ့ဒါရှန်ကုန်းမီအဲ့ဒါရှန်ကုန်းမီစပိတ်တက်လေခဏချီးစမ်းပါစပိတ်တက်တော့မရှိဘူးတောက်တက်တော့ရှိတယ်တောက်တက်ကထိပ်ပဲ့နေတယ်ဟာတေးဘာလဲလာမရှုပ်နဲ့သွားသမီးလေးမြင်တော့ဟိုသချင်းသွားတတိရဟိုသချင်းလေးလေသချင်းလေးဟိုသချင်းလေးလေဘယ်သချင်းလေးလိုက်ရကြရဲ့နဲ့လိုက်ခဲ့ပါလားမျက်ချီးပြူရဲ့ဘယ်လိုမျက်ချီးပြူလဲလေကင်းတော့သူအိတ်နေတာမျက်ချီဖြူလေးတွေထွက်နေတယ်။ဟာအဲ့ဒါမင်းငါနဲ့မားတာနဲ့တူတယ်။ဟဲ့။လိုက်ရကြရဲ့နဲ့လိုက်ခဲ့ပါလားမြို့ကြီးသူရဲ့အစကအခြေသတင်းကြည့်တယ်မြို့ကြီးသူရဲ့မမမို့ဟဲ့မသိလိုက်ရင်ဒါနဆန်ကမိတ္တရက်ခဲအပ်ပါလား။ဟဲ့ဇလန်နဲ့မှကိုရင်လေးဘယ်နဲ့မသိလိုက်ရှင်ဖြစ်သွားတာ။ကိုရင်ကိုရင်ဟွာလေးနဲ့ဆိုတော့လေလိလက်ကလေဟိုမသိလိုက်ရင်နဲ့မှားသွားတာ။အဲ့ဒါဆိုပြန်ခေါ်မမမို့ကိုရင်ဟဲ့မမမို့မြို့ရလိုက်လာတယ်အင်းပေါ့အင်းပေါ့ဟဲ့မမမို့အင်းဖြစ်သွားပြီဟိုက်ပါလေအင်းပေါ့အင်းပေါ့မင်းမင်းသမီးစကားမပီးဘူးကွာဟိုမုံမလို့မပီးရအောင်မုံမလို့မပီးတာဟဲ့မမမို့မြို့ရပါလိုက်လောက်တာလေမမမို့လှည့်စီချင်လို့လိုက်လာတာဟာမမမို့နွားလှည့်စီချင်လို့နွားလှည့်စီချင်တာအတော်ပဲမောင်နွားတကောင်မွေးထားတယ်ဟုတ်လားနွားတော့ဆွဲလိုက်အောင်မဟဲ့နော်ဟဲ့နော်ဟဲ့နော်နွားကလည်းနွားသရောင်းစားကွာတော်ချိုးတဲ့တဲ့နွားပါကွာငါနွားနွားမျက်နာမှာဘူးတွေနဲ့ဟုတ်တခုတော့ပြောမယ်နော်အေးမင်းတို့တီးမှမှာလားလေးတော့ဘူးစီမှာရွာဝင်ရွာတွေကလမ်းကျန်းနေကျန်းတော့မင်းသမီးစီးမယ်ဆိုတော့လမ်းကျန်းနေကျန်းနေလမ်းကျန်းတော့နွားစောက်မှာနော်နွားဘလို့စောက်တာလဲကွာငါပါဘလို့စောက်စောက်ကဲနွားစကားမများနဲ့ထိုင်ငါတို့ကာလာသားတွေကဒီလိုပဲစောက်နေနွားတကနွားတဲ့မှာတော်တော်အောက်တန်းကျတဲ့နွားပါကွာစောက်မှာနော်แกหลุดถ่ายอ๋อดินัวแกล่ะมามาล่ะนัวแล้วสิมาซุล่ะเอ๊ะตะแม่นัวทุซะเลยเนาะบ่ไปโจตะชองเลยอมลีอมลีพูดเตยพูดเตยอยู่ตะชองเท่เลยกัวมีอติมานี่ล่ะกัวอมลีนัวโอ้อฉิยะจี้บาล่ะก๋องโจอ่ะก๋องมาลิบ่รู้พี่ๆดีอ่ะจี้ล่ะโตอมลีพะยาพะยาพะยาอ๋อนัวอ่ะพะยาตะนี่เตยแกแกนัวแกล่ะมามาน้องก้าวอันนี้แต่ก้าวอ่ะตัดดอกโจเนี่ยส่องท้อถ่ายไล่มาบ่ไม่จ้าบุล่ะน้องอ่ะก้าวอ่ะตัดอ่ะเลยลูกอ๋อเอ้ยโหดงามาว่าซอยๆล่ะลามาลงแน่เนาะลามามาตัดน้องอ่ะจะดอตาอยู่ตัดโหดอ้าวอ้าวผิดตาเลยอ้าวညက်တယ်อ้าวอ้าวညက်တယ်ဗျာဘာညက်တာเนี่ยอ้าวสู้เนี่ยโหนี่ล่ะเว้ยဘယ်ညက်เสียပါလို့อ้าวဟောတိတယ်လူတွေတိကုန်ကွာเออညီမလေးဟိုဘက်လက်သာอ้าวဟာလာလာဘာမပါဘူးကွာမင်းကဖေမာဟာဘောကျဲတွေပါဘောကျဲတွေဘောကျဲတွေညက်တာဘောကျဲတွေဘောကျဲနဲ့ထောင်မဟုတ်တော့ငါသိရင်တော့မင်းစစ်ခနဲလို့နေွားတာဘောကျဲကြောက်တယ်ကြောက်တယ်ပါလို့ကွာဟဲ့နွားလာလာမမတ်တက်ဟဲ့ခွေဟဲ့ခွေဟဲ့ခွေနွားဟဲ့နွားမင်းမျက်နှာနွားမျက်မသိခွေမျက်မသိဟဲ့နွားဟဲ့နွားဟဲ့နွားဟာမင်းငါကျေလုံးကျေလုံးကျေလုံးရောင်းလေဟင်မင်းကျင်းလုံးကနွားကစိုးတယ်မင်းကျင်းလုံးရှည်ရှည်ကြီးလေးမင်းကျင်းလုံးကတားတူနေတော့ရောဟိတ်ကောင်ကဒီနွားကနှရိုင်းထိတ်မှတန်ကြုံတက်ထားတယ်တန်ကြုံလည်းမရှိတော့ဘူးမင်းထိတ်မှပေါက်ကလေးပဲရှိတော့တယ်ခါးကြတဲ့မှာပါသေးတယ်ခါးကြတဲ့မှာကွာကျင်းလုံးဟဲ့နွားဟဲ့နွားမမိုးဟာလဲကိုရဲ့ဟိုးရှေ့ကိုကြည်စမ်းဟိုးရှေ့မှာပါလေအဲ့ဒါတင်းညံကောစပားပင်စပားပင်နဲ့သွားတော့အကုန်လုံးရားကုန်မှာပေါ့တင်းညံကုန်နဲ့သွားမှလူရှင်းတာပေါ့ဟောနွားမဖြစ်သွားဘူးဘာချင်းနေမကောင်းဖြစ်သွားဟဲလူတွေပါလားလူဘလို့မင်းမယ်နေနေလားအိုးဖះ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 ဟောဖះတာနေနော်ဖះတာစောင့်ပါစိမ့်လိုက်ကဲစိမ့်လိုက်နဲ့ခေါ်နေပြီတင်းကြိုင်ကောင်ကအမတ်ထင်းတော့တတနောက်တစ်ခေါက်လားအော်ပြန်ခေါ်မှာလားခေါ်မှာပေါ့ကိုစိမ့်လိုက်ဟာဖះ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 ဘာဖြစ်လာတော့ဖះဖះကသူ့ဖះဟာမျက်လုံးဖွင့်မင်းရင်အဲ့ဒီသမားချင်းရဲ့မျက်လုံးဖွင့်မိအဲ့ဒီသမားချင်းရဲ့နော်ကိုယ်ချင်းရဲ့
Lila Shuli. She? Mina Pune. Tell me, dear, but loudly chitta the left. But loudly chitta the less we. Chitta the abu, yellow abu. Go, but loudly chitta the less we. We go to get chitta so. Mialong maybe. They both be our lagwa. Hey, my young nigger. Mialong maybe they both don't need another dressing on my walk. That's me. กะกุซอเปยไผให้อะบลิอ๋อแม่ก็ก็มาตั้วอูงาคุยเลยไม่ผัดไตตั้วดิโดดาดิอะกูมานะบากะหลอมิดิเฮ้ยเปิ้ลละมาเฮ้ยเฮ้ยพุพุเฮ้ยไม่ตีรอจิไม่ตีรอจิจู้จ่อเตเนียะดะลูเวเนาะกอทุบเปิ้ลมาโหลูอ่ะออทุบดีลูอ่ะออทุบเนี่ยกุเจ้าน่ะแช่แช่ลงนี่ดิ ไม่รู้อีกอะไรไม่รู้อีกอะไรช่างกากะช่างกาเชื่อทูนี่กูรู้จักน้องมันเอาเชื่อจะน้องเล็บรู้ทูทูเปล่ากากะเปล่าเออเชื่อทูเชื่อรู้เลยนะเฮ้ยเอาอะไรบาปเนี่ยลิ้นเนี่ยบาปเนี่ยช่างกากะนี่ช่างกากะเออลูกกากะกากะช่างกากะดาวเปล่า ปะเลตองยีวายากาซีนี่เมเนปะเลตองยีอ่ะมะล่ะจตอดีจนขณะนั้นตองเนาะอกูรู้ซีวายที่ไข่ล่ะเปียวายากาซีเมงาเตยเว้ยเลยเปียมาเนาะเดี๋ยวก็ตองดีก็ได้เปียมาเปียนเนาะแม่อ๋อมาก่อนเออตองปะเลวายากาซีอีเลยีเวมะโมอะมอง อ๋ออมองเนี่ยไม่เมเนตองอ่ะมะล่ะอมองไม่อีเตบุล่ะลูกไอ้หลุไม่เอาหมะมูยเออมาเดี๋ยวว่าตะรองซะปะเสร็จนั่นๆดิไอ้หลุไม่เอาหมะมูยบาลุไม่อีเตดาแล้วหมองเยหมองเชไก่ลูกอ๋อยกเปียมาซะลูกยกเปียมาหมะลูกยกเปียมาซะกะตะบี้ดิกาจ่อบาชินเนี่ยโจซะมาซะกะออกมาดิดิกาจ่อเนาะอะเปจามีบาเหมียวโจซะบีหินละกะกะเปียมั้ย กูอีกดีกาจ่อเอาแม่ยิ้มดีชวนนี้สิโอเล่นละกะคงปุจิมาเลยบะลุเปียเอาเลยจะจ่อโมลีลิ้นละลีจังกะเลยชวนนี้สิซะดิโลอะเรชิงจ้าเปียเปียเฮ้ยเฮ้ยมันนี้สิชุ่ยช้อบาดิเค้าเนี่ยชวนนี้นี่จะชิงโอเล่นี่กายดูบาดิเลยไม่โจเลยชวนตุยกะเรมันนี้ เฮ้ยเฮ้ยมันนี่สิยกเหยชอบอะไรเค้าเนี่ยชวนนี้สิจะชิงโอลีนี่ไก่รู้อะไรไม่ได้หมดจนชวนอยู่ดิจ่าดิแม่นี่สิเล่ละชวนสวาละเฮ้ยไหลฮะโอเคเนี่ยเกบิเซียกีตาร์มุโกเท่เนี่ยเหนี่ยวเท่สวาละเฮ้ยเฮ้ยเฮ้ย ลาเลยอ่ะลาเลยเนี่ยลาเลยจูดาบะจูดาบีลาเนี่ยสเตชโชเลยจั่นดีดิโอเคสเตชโชเลยอ้าบายากะอูมาโอเคอ๋อเบยจะขนาดนี้ป่ะเนาะอย่าเอาเลยจูเราขนาดนี้ป่ะสาลีติซองลาท่าลูกป่ะสาลาป่ะสาดิเลลูกอ๋อซาฮะซาไซลาซาเบ้ฮะอ๋อเฮ้ยเมงกอมมาเลยเยเบ้เด้ซา อ๋ออีลุลุปีแกได้หว่าแมงกอมมาเลยเยเบ้ดาอะๆกอมมาเลยอะตะน้ำบกองเนี่ยวัดจะมาหมองยีท่าดาอ๋อเกมมาเลยเอเกมมาเลยเยเบ้ดาโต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 เล่นๆโตเอากะมันบ่าวกว่าเพ่ผักกว่าโตซะๆๆๆพุทธะๆๆอะพุทธะรอดิพุทธะรอดิแท้มาผ่านน่ะตะรองซ้ายเบ้มาอะสักคลีเลซะฉะดาเด้
အဲ့ဒါတစ်ချက်မဖတ်နဲ့တို့ကိုစိမ့်လန်းလားရှင့်ကိုစိမ့်လန်းရှင့်မဟုတ်ဘူးမြောက်လို့တလိမ့်ဆံမျိုးတွေတို့ကိုစိမ့်လန်းလားရှင့်ကိုစိမ့်လန်းရွာလာတုန်းကကိုစိမ့်လန်းရွာလာတုန်းကကျမပြော့နေတယ်ဒီလိုကျမပြောတယ်နှစ်လင်ပြောမလားရွာကဘန်းကြီးပြန်သွားတုန်းကဘန်းကြီးအပြန်ရွာကဖုံးကြီးပြန်ဘန်းကြီးကမပြန်ဘူးသရောင်းသားရဲ့ရွာကဖုံးကြီးပြန်တော့ကကိုစိမ့်လန်းကိုထမိန်နေဖိတ်ကျွေးတာမဟုတ်မိသေးလားထမိန်နဲ့ထဲအားရပါရဖူးထမိန်နေဖိတ်ကျွေးတာမဟုတ်မိသေးလားသူရဲ့တိုင်းဖတ်တာဖြတ်ပါကွာကိုစိမ့်လန်းနဲ့ကျမနဲ့ချနေတာကိုခြုံပုံထက်ဟာကိုစိမ့်လန်းနဲ့ကျမချစ်တာချစ်တာနင့်လင်ချမလားငါထောင်ကြောင်လုံးကိုစိမ့်လန်းနဲ့ကျမနဲ့ချစ်နေတာကိုဟုတ်ကဲ့အဖေနဲ့အမေတေသွားပြီတက်တာအဖေနဲ့မေတိသွားပြီကိုစိမ့်လန်းကတော့မျိုးကြီးမှာကိုစိမ့်လန်းကတော့မျိုးကြီးမှာဖိုးမူသမီးဖိုးကြီးသမီးတွေနဲ့ဖိုးမူသမီးဖိုးကြီးသမီးပျော့နေမှာပေါ့ပျော့နေမှာပါကိုစိမ့်လန်းမြန်မြန်လာတောင်းပါမတောင်းရင်တောင်းတဲ့လူနဲ့လိုက်ရပါလိမ့်မယ်နောက်ကခီတာမူပူပူလေးနဲ့လိုက်သွားခဏခဏတောင်းနေဟေးအောက်မှာရေးထားသေးတယ်မှားတာရှိဖို့ပြုတ်တယ်မှားတာရှိဖြစ်ဖန်နေ့လည်ဖို့ပြုတ်ကမလားအောက်မှာတောင်းမှထားတာလရေတိခံပါတယ်ဟာလရေတိခံမှာလရေတိခံမှာတွေ့ရတိုင်းဖတ်တာကွာကောင်မလေးရဲ့စာရမတက်တာအောက်မှာအင်္ဂလိပ်လိုဆိုင်းထိုးထားတယ်ဘလို့ထိုးထားလဲတကောလေးအင်းတဲ့တကောထားဝေးပြေးတယ်အတိတ်ပဲကကင်းနေရှော့စဘာတော်လည်းဝင်ပြေးတယ်ရှလို့ရှလို့ရှမအေးဘေးကကင်းနေရှော့စဘာတော်လည်းပြေးတယ်ရှောက်ပြောနေအားလည်းငါသိတာငါပါအဲ့ဒါဗမာသာဟာဟုတ်လို့လားအင်္ဂလိပ်စာဆိုရင်မင်းဖတ်မယ်ပေါ့ဆရာမသွားပြရမလားမဖတ်တတ်တာပြောမဖတ်ပါဗမာသာတိတိညက်တိုက်တက်ပြီးသားဖုံးချောင်းတွေရေးရတာရှင်းရှင်းလေးလို့စမ်းငါရဲ့တသက်တင်ငန်းပတော်ရဲ့ရင်ချာပြာရာကောင်းညက်တာရီကြီးမြင့်တိုင်းငါပြရဲ့နံပြရည်လားကြီးမနိုင်ငါပြရည်ဖက်တရောင်းသာစာသူ့စာမမသိကို့စာမမသိဟဲ့နော်အိတ်ထဲရရတာအဲ့ဒါဘလူးအင်ကြီးလဲမင်းသိချာကြည့်လိုက်နော်အမစာရေးတာစိမ့်လန်းဆိုပြီးရေးထားတယ်ရေမွေးစော်ထားတယ်အေးဟုတ်အင်ကြီးဒီမှာမင်းမှားဝတ်တော်တယ်နန်းစော်နေတာပဲမေဘေးအခုမှအသေးချုပ်လာမင်းစာမင်းစာညနေလေကိုပိုလေးရောက်တယ်ငါ့ကိုပေးထားတာဟုတ်လားကိုပိုလေးတကယ်ဟိုညီလေးတဲ့မင်းတန်ငယ်ချင်းပြီးခဲ့တဲ့ဟိုတနေ့ကားတဲ့ဒီနာမင်းညမှာလာကားတော့ဟာတဲ့အဲ့ကောင်မလေးလိုက်လာတာဆိုင်ငယ်နဲ့လက်ကောက်မှာတရောင်းလောက်ရှိချမ်းသာလားရေခဲရောင်းစားတယ်ကလေးဒီကဲရောင်းနေတူကလက်ကောက်တော်တော်ဒီကဲရောင်းနေတဲ့ချမ်းသာလာတာမင်းကောင်မလေးစာငါဖတ်မင်းဆောက်ချက်ငါခွဲမှာလောက်ပါဖတ်တို့အတ္တမကချစ်ရပါတော့ကိုစုပြေရှင်ဟုတ်တယ်ဟုတ်တယ်ဟုတ်တယ်အဲ့လိုကြီးလာငါကောင်မလေးအဲ့လိုကြီးလာဟုတ်တယ်ဖတ်ဖတ်နားတယ်နော်နားတယ်နော်ငါကောင်မလေးဖတ်နားတယ်နော်တို့အတ္တမကချစ်ရပါတော့ကိုစုပြေရှင်တန်းတာမန်းစာလွှမ်းရဟုတ်တယ်ဟုတ်တယ်အဲ့လိုကြီးလာဟုတ်ကောသရောင်းကမဖတ်ဘူးညလာပါရဲ့အန်တာတော့ဟာဟာမလုပ်ပါတော့ကွာဟာဒီစာလေးတစ်စောင်ကြောက်မင်းလမ်းမှာကိုကြီးရင်ရင်လေးပါတို့အေးပါငါရောင်တက်လို့ငါဆွဲဖျက်ပလိုက်မယ်လို့မဖျက်ဘူးမဖျက်နဲ့ငါဆော်ဆိုတော့ငါဖီးတက်တာတို့အတ္တမကချစ်ရပါတော့ကိုစုပြေရှင်ဟာရောင်တော့သွားတာကွာမင်းအတက်ဆွဲဖျက်ရပဲရောင်ပါလို့တန်းတာမဆလွမ်းရစွာဖြစ်ကျွန်တော်အမေစာရေးလိုက်တယ်သာမေဘမေမေစာရေးတောင်းသားရဲ့အမေများစော်တဲ့မိုးချိုးပုတ်မဲ့အကောင်မိုးချိုးပြစ်မှာကြားမဲ့မအောင်သမိုင်းမှာလှော့မှာအဲ့တော့လေပုတ်ခံပြူအမေရေးတာကတော့ကတော့အမေအမေများစော်တဲ့ငါအမေရေးတာဖြစ်ဖက်အမေစာရေးလိုက်တယ်သားဟုတ်ကဲ့သားလူကလေးတိတိလေးသားလူကလေးသူရေးတဲ့အတိုင်းဖတ်တာလူကြီးကမျက်လုံးမမျက်စံမနမဆောက်လုံးဝဖျက်ဖက်ငါမျက်လုံးတိမ်မကောင်းတငယ်အိမ်မကောင်းတာလို့ပါသားလူကလေးမောင်ဆုတ်ပြေဟဲငါမြင်ဘူးတယ်မြင်ဘူးတယ်သားလူကလေးမောင်ဆိုးပြေးဆောက်လုံးဝဖျက်ဖက်သားလူကလေးမောင်ဆိုးပြေးဟုတ်ကဲ့မင်းရွာကထွက်သွားတာကြာပြီနော်ခွန်နှစ်နှစ်ရှိပြီသို့တော်လိန်မာပြီးမိဘကိုတိတက်တဲ့သားကလေးဆိုတော့ကျွန်တော်လေးဂူရက်တီတပြားမှမပူဘူးအဲကောက်ဝယ်ထားတယ်ပြောလိုက်ကွာမပူပါနဲ့သားရဲ့အမေတို့လားမင်းဖွေအာကလာဝါသနာရှင်ကြီးကြောင့်တွေ့တယ်မှာအင်္ဂလိပ်ရောင်းပလိုက်ရပြီပယ်တင်းသွားလောင်းလည်းမသိဘူးဟဲ့ဂျန်နဲ့ချန်ကလေးကိုတော့တွေ့တာမိုင်ယူကမသွားပြီသားရဲ့ဘာလို့မိုင်ယူမလောင်းနဲ့ဆိုကုန်ဟာမပူပါနဲ့သားရဲ့မင်းအဖေလည်းအရင်အလုပ်ကိုပြန်ရသွားပြီ။ဟဲ့တော်သေးတာပေါ့။သူ့အောက်မှာလူလင်းငါ600လောက်ရှိတယ်။ဦးစီမူပေါ့။တင်းကြိုင်ဆောင်ပေါ့ကွယ်။တောင်းစားငါ့အဖေတင်းကြိုင်ဆောင်တော့ဘာသွားစားရမှာလား။စိတ်မကောင်းစရာပြောအောင်မေသား။ဘာဖြစ်လို့တော့။မင်းအဖေလီအနာပေါက်လို့ဖယ်ဖက်လက်မောင်းမှာပေါ့ကွယ်။တောင်းစားဖုံးကြီးကြောင့်မရောက်ဘူးတဲ့။တောင်းစားရေးထားတာဖုံးကြီးစားလို့ဖုံးကြီးစားလို့ဖတ်တော့လီအမရေတော်လီဖတ်တော်လဲလဲလားရေတော်လီဖတ်တော်လဲမင်းဖေးလဲအနာပေါက်လို့ပဲပဲလမ်းပေါက်မှာလီဆိုတော့ကြောက်သိမှုဗျာငနဲ့ထားသွားတာပဲကျွန်တော်မှားတာကျွန်တော်မှားတာမင်းဖေးလဲအနာပေါက်လို့ပဲပဲလမ်းပေါက်မှာမင်းဖေးမလီနဲ့တော့လဲတော့နော်မင်းဖေးလဲအနာပေါက်လို့ပဲပဲလမ်းပေါက်မှာပေါ့ကွယ်ဒီဘက်ချမ်းမှာအခုတော့သေတာသွားပါပြီမနေ့ကနေတကြုံအခုတော့တတ်တာသွားပြီတတ်တာသွားပြီစောက်လုံးကဖြဲထား
မိသားစုစားဝေးနေအတွက်မင်းကြီးငယ်ကောင်ဖုံးလုံးရှိတယ်လေဖုံးလုံးကနှစ်တန်းပဲတက်တာဖုံးလုံးကသူလှုပ်တက်တာလှုပ်တယ်သားဘာလှုပ်တော့ရက်ကွက်ထဲလှဲ့ပြီးနှလုံးသုံးလုံးရောင်းနေလေအန္တရာယ်များတယ်ပြောလိုက်ဦးဖမ်းမဆင်းမလည်းမပူရဘူးသားရဲ့ဘာဖြစ်လို့တော့အပိုင်နယ်ရင်းကသူ့တငယ်ချင်းဆိုတော့တွေ့တယ်မလားညကဖမ်းသွားပြီတငယ်ချင်းဆိုတိုင်းရဆင်းဖမ်းတာတဲ့ကွယ်ဟောတိုင်းစီမှာကျဘာလှုပ်လို့ရမှာလဲဖမ်းမစင်းတိုင်းရဆင်းဖမ်းမိမယ်စကားမှုကသူ့လေးသားရဲ့တွေ့တယ်မလားထောင်ငန်းနေချပလိုက်ပြီဦးလေးစောဥပဒေကြောင့်ဘုကွယ်ဥပဒေဥပဒေရွှေမျိုးရှင်မို့ချပါစေကွာဖုံးလုံးထောင်ကြပေမဲ့မင်းညမငွေမုံရှိတယ်လေငွေမုံလေးက6တန်းငွေမုံလေးကအယောင်းဝယ်လုပ်တယ်သားဘာလုပ်တော့သူ့လဲအယောင်းဝယ်လုပ်ရင်းကအဖမ်းခံရတယ်ဟဲ့ဘာဖြစ်လို့ပါလဲသူ့မူကလူကြားလို့မှလည်းမကောင်းပြစ်တန်ဆာဆိုလားအော်ပြစ်ပြည့်ရတစားပလာတွေရောင်းတာခမရဖာမှုတယ်သားရင်ဆိုကြီးကဖာဆိုဖာထဲ့ပြောပါလားပြစ်တာမှလုပ်နေရစီကသရောင်းသားရဲ့မင်းမကြီးထောင်ကြသွားပြီမဲ့အလက်မမျက်မုံရှိတယ်လေအဲမျက်မုံလေးကအလက်မမျက်မုံလေးကအင်္ဂရေကြီးပြီးဘန်းကောင်ကြောက်ဖြစ်နေတဲ့သမီးကလေးဆိုတော့ကျွန်တော်ညမညကလင်လောက်လိုက်သွားပြီတွေ့တယ်အမမင်းနမလင်ရကန်ကောင်းနေသားဘာဖြစ်လို့တော့သူရတဲ့ယောက်သားကလေးကမုံမုံရှိရီတလားကပါအဲ့ဒါမျိုးယူရတာအရသမားလေးတဲ့ဆောက်ရသမားကပြီးထိုးနေရသေးတာအမမင်းနမကိုဆဲမဆုံမရိုက်မှာပေါ့မှာမပူရဘူးတားရဲ့အဲ့ဒါမိန်းကလေးတို့အရေးကြီးတယ်မိုးလင်းတဲ့ကဇက်ကျိုးနေဇက်ကျိုးတော့ဘလို့ရိုက်မလို့အလက်မလင်းရသွားမယ်ငယ်မနှင်းမုံရှိတယ်လေနှင်းမုံကအငယ်ဆုံးနှင်းမုံလေးကမိဘကျေစုဆက်ချင်တယ်ဆိုပြီးကျွန်တော်ညမမနေ့ကပဲတွေ့တော့မလားဖာခံထွက်သွားပြီပတ်စံနဲ့ရားရမနေ့ရပဲဖားကန်ထွက်သွားတာကွာဖားကန်ကွာဖားကန်ထွက်သွားပြီဟုတ်ကဲ့လောက်ကုန်ရင်ကိုဝင်ကြီးနဲ့ပြန်လာမှာဘလူစော်တဲ့မှာကိုဝင်ကြီးနဲ့ကောင်းရင်မဦးဝင်ကြီးလူကြောင့်ရှိတယ်လောက်ကုန်ရင်ဦးဝင်ကြီးနဲ့ပြန်လာမယ်အမေလည်းကောင်းရမွန်ရရောက်နေပြီဘယ်နေရာတော့အမေရှိတဲ့နေရာကိုလိပ်စာပေးလိုက်မယ်တားလာခဲ့မယ်ခိတ္တတွန်တေးတော်ကြီးတန်းအမျိုးသမီးရဲဘက်စခန်းဟဲ့ငါအမေလည်းရဲဘက်ရောက်နေပါလားဟဲ့ตาลิไล่ไล่ฉะรอบมีวนมาจ้ะอเมซีซินปุ้ยมั้ยตาลาแก่มั้ยอเมอฉกก้าดลไล่มั้ยตาตัดตาจนเราละมาปูบาเนี่ยตาเยรองตาไม่ปูลงไม่เอาตะမျိုးลงละผ่าขึ้นนี่ดิแม่งงาซาผัดดิยะเสียเอาไม่ရှိတော့ต่อพี่ไอ้တော့นอกก็อัญเชิญมิ้นๆย่อเล่ทุ่งมั้ยแกขวยโอ้ยอะนอกมาแล้วเราสเตจโชว์ซีซีนี้จะเนี่ยไอ้တော့มิ้นทมิ้นเล่တွေကိုလည်းพอทุ่งไปเอามั้ยဟုတ်တယ်ไอ้တော့อัญเชิญกันนาเล่ကိုเราတို့ชวยพลา2ครั้งตัดเอาบ่ะมาเลยบ่ะแกเล่นละชวยเยตะมี้เยบลูทะชิ้นမျိုးตะบုတ်ตอทะชิ้นမျိုးเนี่ยဟုတ်แกชวยพลา2ครั้งตัดฉินเลยตะมี้เยကဲညီမလေးစိတ်ရှိစီစီလေးပါဆင်းလေးလေးပေါ့တော့တေးစီလေးနဲ့ဘလို့လို့ဆက်မလဲဟုတ်ကဲ့ပါကိုရင်ပြီးအပေးကြတယ်ချက်တမိပါများဟုတ်ကဲ့မင်္ဂလာပေါင်းနေနေနေစင်းနဲ့မြတ်ပြည့်စုံပါစီလူလက်ကဆူတောင်းပါတယ်ကောင်းပါဗျာမင်းလိုညိတ်ကမ်းမအပျော်လေးတွေအဆိုးလေးတွေအကောင်လေးတွေမှားလာရှင်အပြစ်တော်မူမဲ့ချက်တော်မူမှာလူလက်ကတောင်းပါပါတယ်လူငယ်လေးတွေဆိုတော့အမရှိခွင့်လွှတ်ပေးပါမှန်တယ်ဗျာဟုတ်ကဲ့ဒီခါကျတော့ကိုရင်သမီးလေးလက်တို့မြမပြည့်စတာအငိတ်ဖွဲ့မြတ်တာပလဲစင်ပေးခြင်းနဲ့တချင်းလေးရတော့ဘလို့များတော့သမီးရေတို့မြမကြားပြရစီဗျာကြားမယ်ဟုတ်ကဲ့ဟောဟောမြမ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 တို့မြမဒါမြမဒါမြမဟေးကျွန်တော်ကြည့်ကြည့်မမမီးကြည့်တော့ရုံကြည့်ဦးနဲ့နေတဲ့ကြောင်းနောက်မဆုံးတန်းရှေ့လို့ညညူစက်စ်တူသူဝင်ဝင်စားမြမပြီးစားခွေရှေ့ရလို့ညညာဟေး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 ပြန်လဲကြုံဆုံးပါစေလို့ညီမကြီးစားဖွဲ့ကဆုမပေါတောင်းခဲ့ပါတယ်ဗျာဟုတ်ကဲ့ပါလဲလာရွှေရင်လေးပါခင်ဗျာဟေးဟေးအဲ့လေ
Jama, Nabisa to Jama, Dai Dutupina, Yatira, Hoba, Hoba, Dita Santa, Nuyota, Nuyota, Dutupina, and you go Piama, Yoga, Yamaya, Yamaya, Yamabisa, Shinji. ဖွဲ့ဆိုတာလူငယ်တွေဖွဲ့စည်းရတဲ့ဖွဲ့ပါဟုတ်ကဲ့เนาะကျွန်တော်တို့ဆရာတော်ဥပဒေတာမီးရဲ့ဩဝါဒအောက်မှာကျွန်တော်ခံယူပြီးတော့အမျိုးဘာသာသာသနာအတွက်အကျိုးပြုနေတယ်မြန်မာပြည်စတားဖွဲ့ပါမှန်ပါဗျာကျွန်တော်တို့အမားတွေပိုင်းခွန့်လွှတ်ဖို့တောင်းပန်ရင်းကျွန်တော်မြန်မာပြည်စတားရဲ့အငြိမ့်ဖွဲ့ထမနာစင်တို့ဤညနဲ့ရန်နောက်ကပြုပါခင်ဗျာအားလုံးတွင်မြန်မာပြည်စတားဒို့ဖွ
La hit, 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 la h